Thank you.
sắc ánh hồng giam nhi chỉ lánh ly đuôi tuyên tuyên yêu đồ nguy áo phú à ni suy đau phú mô su mê ông yên nè mẹ tuyên đà yà vi chết chết tàn đà ni hình đà dì ô chì mô vệ lù tê gà bì en nuôi tiền gà li yếp chà vũ đà la dì à suy mê mi quý vô liê su dèm phá rùi sơ gái đồng dì yêu tòa tì à xà vui cô đa và đa nhà ma rùi ta đa cú đê để u gì mà rùi Sư sen đi, tay liếc xuống mỏ đuôi, ý liếc
ช่วยดูวันนี้มึงลาไปดูเจ้าหลายเจ้าเรื่องเอเดอร์เราเมียขมิ้นประจามีเชนเองกันเต็มมาข้างหน้าเสด็จซาตานอมุลูจุดเดียวอยู่ไปจ้าไปยังพิงมันกับผิวกับบาร์เลยข้างหน้าเจ้าบ้าเจ้ามาเชื่อผิวเอเดอร์เราลูกจิ้มไม่แม่เนี่ยตัวบาสีลาโรและไก่พงนี่มาตายเจ้าสารพยาจีเดียวหัวเจ้าเดียวนาเจ้าสีเสมาอันนั้นเชื่อแต่ต้องเดียวมันเพี้ยสี เอ็ดเราลูกจิ้มไม่รู้เลยแล้วไก่พงนี่มาโก้ยูปิโร่ทั้งนี้สาวสาวไปจ้าบาร์เลยมาจ้าเราไม่ใช่แน่เงินเดิมมาข้างหน้าสิเสงซาเต็นเรามาเพื่อไปวิช่วยดูมือนี่มึงลาไปเจ้าหลายเจ้าเรื่องเอ็ดเราเมียจุดเดียวอยู่ไปจ้าไปยังพิงมันกับผิวกับบาร์เลยข้างหน้าเจ้าบ้าเจ้ามาลูกจิ้มไม่รู้แล้วไก่พงนี่มาตายเจ้าสาวเดียวน้องเชื่อไม่เพี้ยสิ่งด้วยลูกจิ้มไม่รู้เลยแล้วไก่พงนี่มาโก้ยูปิโร่ ทั้งในสาวสาวไปบ่เลยมีแต่ยาแข็งไปจ้าบาร์เลยขมิ้น
Choo choo.
ရှင်မေပေးပါတော့ဆရာတော်တန်ခတော်ရှင်တို့များတို့ဖေဟာပုပ္ပကိစ္စဆောင်ရွက်ပြီးအခမ်းအနားကျင်းပရလို့ကြွရတော်မူနိုင်ကြပါယံဖေဟာတပည့်တော်ခြေတော်ဆုံးဥခိုက်လို့ရိုးသေစွာရှောက်ထားရပါတယ်ဖေဟာကျွေးတို့မွေးနေ့မင်္ဂလာပွဲခမ်းနားတို့ကြွရလာကြတဲ့ဆရာတော်ဖေဟာရဲ့တပည့်တိုင်းကတိုင်းကမှများအဲ့တော်လူချင်းမင်းပေါင်းတို့ခမ်းအခမ်းအနားစီစဉ်စတင်တော့မြစ်ဖြစ်ပါတော့ကြောင့်အခမ်းအနားတွင်တို
ဒီကနေ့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 
ောဒီခန္ဓာတွင်မှာပဲစွမ်းဆန်စိတ်လောင်းလို့ပွဲခန္ဓာကိုခန္ဓာပြပြောက်တဲ့အခါမှာတစ်ဆက်တည်းကျင်းပဖြစ်လို့မဲဆိုတဲ့အကြောင်းနဲ့ကြိုတင်အသေးပေးပန်ကြရပါတယ်ခင်ဗျာအချိန်ငနေကတည်းကမှာပဲအခန္ဓာစီစဉ်စတင်တော့မှာမဟုတ်လို့အဲ့ဒါတော့လူချင်းများအပြိတားများနေရာယူပေးကြပါရန်လေးစားစွာပန်ကြရပါတယ်မှန်လားပါဗျာကျောင်းချင်းမင်းပြပါတော့ဆရာတော်တန်ခတော်ရှိသူများတို့ဗျာပုပ္ပကိစ္စဆောင်ရပြီးအခန္ဓာတွင်တို့ကျောင်းတော်မူကြပါရန်ဘုရားတပည့်တော်ခြေတော်ဆုံးဥခိုက်လို့ရိုးသေးစွာရှောက်ထားရပါတယ်ဗျာ
Tangga,
ပါဗျာကြောက်ချင်းမေပြပါတော့နိုင်ငံတော်ဩဝါဒစရိယအပိဋ္ဌဆာမဟာရတကုရုအပိဋ္ဌဆာအကမသရမဇောတိကရွှေချင်းသာသနာပိုင်ကျေးဇူးတော်ရှင်တိရုဆရာတော်ဖျားကြီးနဲ့ကြောက်ချင်းမေပြပါတော့ဆရာတော်တန်ခတော်ရှင်တမပေါင်းတို့အားဖျားတော်ပြီးတော့ခန္ဓာမှုကအခန္ဓာစီစဉ်များဖိုက်ကြားလျှောက်ထားခွင့်ပြုပါယံခြေတော်ဆုံးဥက္ခိုက်လို့ရိုသေသာလျှောက်ထားရပါတယ်ဖျားခန္ဓာစီစဉ်များမှာ တာတနာတော်နှင့်2586ခုနှစ်မြန်မာကောစာတက္ကရာ1386ခုနှစ်ဥတ္တကုလဆန်17ရက်2024အေပိလ19ရက်တောက်ကြနေ့မင်္ဂလာရှိလာစွာတော့အချိန်ခါတမရတွင်ရန်ကုန်တိုင်းဒေသကြီးတန်လင်းခရိုင်တန်လင်းမြို့ဒီတကူဗုဒ္ဓတက္ကရာတန်လင်းဆရာတော်ဒေါက်တာဘဒ္ဒနာတိယညာနာလင်္ကာရာပြုဝန်သားဤသက်တော်90နှစ်ပြည့် ရွှေရတုမွေးနေ့မင်္ဂလာအခမ်းအနားစီစဉ်ဖြစ်ပါတယ်ဖေယအခမ်းအနားစီစဉ်တဲ့တွင်နမောတတမဟာပနာမ၃ချိန်ရွတ်ဆိုရေးအခမ်းအနားဖွင့်လှစ်ခြင်းအခမ်းအနားစီစဉ်နေ့တွင်ဂျေဇုတော်ရှင်တိရကုဆရာတော်ဖျားကြီးအားရှစ်ခိုးကတော့ပူဇော်ခြင်းအခမ်းအနားစီစဉ်၃တွင်တသက်သာမျိုးသားစာပေဆုရှင်အလင်္ကာကျော်စွာဦးစိန်လိုင်းသူရသောရေးဖွဲ့ပူဇော်တော်ပိုက်ဆောင်ရတုနှင့်တိထက်ကိုရေးကျေးမှုတက္ကရု ကိုဝင်းကျော်ဦးစီးတဲ့ပေးဆက်တကနတ်ဆောင်တဲ့သူရိယဖွဲ့မှဖတ်ကြားပူဇော်ခြင်းအခမ်းအနားစီစဉ်လေးတွင်ရွှေရတုမွေးနေ့မင်္ဂလာစုတောင်းရာစနာဂါထာကိုတိတိကိုကျယ်တဲ့ပွင့်ဆရာတော်မှရွတ်ဖတ်ခြင်းအခမ်းအနားစီစဉ်ကမှာတော့ကျောက်လာတဲ့ဆရာတော်တန်ခတော်ရှင်သူမြတ်တို့ကမေတ္တာတုပ်ပေးတရားတော်ချီးမြှင့်တော်မူကြခြင်းအခမ်းအနားစီစဉ်၆တွင်ကျောက်ချင်းမေပေးတော်မူကြပါတော့ဆရာတော်ဖျားကြီး
ာရရဂုရုတောလသမရွှေကျင်သာသနာပိုင်ကျေးဇူးတော်ရှင်တိရူဆရာတော်ဘုရားကြီးထံတော်ဘာမှရေစက်ချအမှုမောဒနာတရားနာယူမှတ်သားကြည်ညိုခြင်းအခန္ဓာစီစဉ်ရှိတွင်တိတကူဒိဋ္ဌံရွတ်ဆို၍အခန္ဓာကိုရုပ်သိမ်းခြင်းနှင့်အခန္ဓာစီစဉ်ကိုမှာတော့တန်ခါတော်ရှင်တမအပ္ပတရားတို့ဟာအပရိတတုကတန်ခါဒါနဆောဆန်စိတ်လောင်းလူခြင်းအစီစဉ်တို့ဖြင့်စီစဉ်ဆောင်ရွက်ခွင့်ပြုနိုင်ပါယံဖျားတပိတော်ခြေတော်ဆောင်ဥခိုက်လို့ရိုးသေးစွာရှောက်ထားတောင်းပန်အပ်ပါれကျေးဇူးတော်ရှင်မာရီဆရာတော်ဖျားကြီးနဲ့ပဲ့နာကရှင်သူမြတ်ပေါင်းတို့ဖျားမှန်လားပါဖျားအခမ်းအနားတို့ကြောက်ချင်းမင်းပြေးပါတော့ကျေးဇူးတော်ရှင်မာရီဆရာတော်ဖျားကြီးနဲ့ပဲ့နာကအရှင်သူမြတ်ပေါင်းအဲ့တော်ပေါင်းတို့ကအခမ်းအနားအားနမောတတမဟာပဏမသုံးချင်ရွတ်ဆိုရေးဖွင့်လေပြေတော်မူနိုင်ကြပါယံရိုးသေးသာလျှောက်ထားတောင်းပန်အပ်ပါれဖျားနမောတတဘဂဝတ္တောရဟတောအမသံဗုဒ္ဓသာနမောတတဘဂဝတ္တောရဟတောအမသံဗုဒ္ဓသာနမောတတဘဂဝတ္တောရဟတောအမသံဗုဒ္ဓသာမချနာမိရေဆုံးနာရှောင်းတော်ထွေပြပြောင်းလုံးလုံးမြထွေထူထွေဒီအရာသာYou
sing pia piu in ni yong ji li ho lo lo shu we my way di pui lai ju ဆရာကျေးဇူးတော်ရှင်ဖြစ်တော်မူသောအဘိဓိသမဟာရဏဂုရုအဘိဓိသအေကမသနမဇောတိကတောလတ္တမရွှေကျင်သာသနာပိုင်တိရဂုဆရောဖျားကြီးအားရှေခိုးကတော်ပူဇော်ရန်ဖြစ်ပါ၍အားလုံးသောဓမ္မမိတ်ဆွေပေါင်းတို့ကညီညာဖြတ်ပြဩဃာတာဖြင့်ရှေခိုးကတော်ပူဇော်လိုက်ကြပါစို့လားခမညာ Abhidhya vivezandu Thakaraga vinadadu Madhivandandraya dukhi diga yuka bhava Dukhi diga yuka bhavandu Abhivarana dilaita naisan odabhasayi na Pinsarama vodandu ayu ono dukha balang araujan Abhidhya vivezandu vayangkathindu ginyayinjabhasekondhati Tapadhaka vinadhatu soyengkathay ginyayinbhasekondhati Tapadhaka vinadhatu yogakathay ginyayinbhasekondhati Madhivandu andarayathindodhatu vayang andare bhadakumya mashijabhasekondhati ဒုက္ခိတိကာယုကဘွန်တုကိုစိတ်နှပါချမ်းသာသာအသက်ရှိကြပါစေကုန်သတည်းအသောကာတိကာယုကဘွန်တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂာတိကာယုကဘွန်တုအနာကင်းကွာကျန်းမာစွာဖြင့်အသက်ရှိကြပါစေကုန်သတည်း အဘိဝရဏသီလိသံဘုရားတရားသံဃာယရဏသုံးပါးနှင့်မိဘဆရာကိုရှေခိုးသောအလေးအကျင့်ကောင်းရှိကြပေကုန်သောဩဒပ္ပစာယိနောကြီးကုန်ကြီးကုန်သောပုဂ္ဂိုလ်ကိုအယောသေးပြုတတ်သောအလေးအကျင့်ကောင်းရှိကြကုန်သောသင်္သူရကောင်းပေါင်းတို့မှအာယုဇသက်တန်းရှိခြင်း၎င်းဝန်သောဇယောဝဆင့်ကောင်းခြင်း၎င်း ဒုက္ခသာကိုစိတ်နှပါချမ်းသာခြင်း၎င်းပလန်ဆကိုအညာအားနှင့်ပြည့်စုံခြင်း၎င်း
Arabjansa anakengwa jamba jen lagau. Ini itu pesa remaja daya inga baru di negara mepi ada terbalu. Wadang do de lado nilo do lado yelo. Dan ini cha do de si gaja baze gonda di. Ilasya beritanya, negara-negara beritanya. Aduh, jokhle dila kayu, bu, bunyi tempe me. Lesoja, negara-negara di mabang. Hambande, nebana, badayanda, didarane nadaha, adenga dila, Samadhi Yami Bande Shambhya Aham Vyad Vidadhi Nibbana Dukha Kadde Chonye Yama Myane Bango Bande Yanda Lola Daunda Vipshiwe Di daranena, piadaya, bangga apa? Dombado, bukaya aso, darana gaune, maha adu dagwa, adenga bilang, engasipane, isaunda. Nila domya go, samadhi yami, saudi bai, idame bonya, bari nyana da, besyo, hodu, pande sembia, mepiar bidai, idame bonya, ikamudi. Bari nyana da, bari nyai, besyo, atau abadi, hodu, cebase tadi, abamadi na tambadi da. Karena sistemnya, tetapi adalah sistem. แต่การจะสร้างตู้เสกเพื่อจะยิ้มให้ผู้สาวไปสมัยรุ่นเด็กที่ไหนก็ยังเจ้ามือเสียเป็นสัญญาสามเหลี่ยมเป็นมาช่วยด้วยสัญญาเสียงในเรื่องเชื่อมันอีกประการช่วยด้วยสัญญาเสียงในเรื่องเชื่อมันสุดที่ดีดูกาพระเจ้าผู้ทรงเสด็จมาผู้ตัวอยู่สมัยปีใหม่ในสาสะพระเจ้าไป Dauta Varana Tiha Jnana Lingaya Bhiwantayi Tato Ngazepi Shweyatu Mwene Minglama Turazo Yifwe Puzo Abhado Shisebo Tita Phipare Phya Nagaon Tita Go Myota Yin Jemune Nupinya Dagadoma Katika Saunpinya Shin Seya Uwenjo Netu Viro Tita Shin Sopinya Inuma Tiju Puzo Kwen Pyuva Shin Phya Shindiyanyana Nyaya Vemida Shindiyanyana Nyaya Vemida Tajyatiha Tamani Jova Namasriya Aungtha Siriyengena Shesuga Siriyengena Shesuga Vigonda
Yashili ah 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 Shindiya nyana lingaya wemita Tajati ha tamani jova Damasriya aungtha Siti yigana pshisuga Siti yigana pshisuga Biwanta yashili ah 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 ပါဖျား
Yeah.
Jekamima Pekuta Adi Sapi Temu Tepo Piu Yue Yau Shue Tepai Miu Sakaima ไล่ไปผู่ดีดกูเวเป็นอยู่ใต้ปะโคลงยาอีโทมาตะพันในงานอินเดียเดลีมาเลียวิสามหา ยูยานากาสุนาตะกะตุมะลิยเวยามิสวาเวยามิสวาดอกเตอร์ PhD ยาชิดีดีดีกูตันลิยปีลิยเทยซ มิงลาดงก็เลยสงเวตะพงแควเปยญาเยแม่จะเข้าไว้บ่าปกุมาลีซาเปเตมุตะพงผู่ล้วยยาวช่วยตะลี ยาวกาเปียนอุล้วยยั่วซองนี้อิติเมตะสวนเตนะคอมพิวเตอร์อังกฤษสาเนี่ยลีดเดอร์ชิปตะเพียแมเนเจอร์ตะสุเตนะอยู่ล้วย ลูมุปราหิตะปัญญาสกังเกจิตัสสะตริกะอสงเต็งจงยาอยู่ตีดกุตะมวยปัญญาเปยเวยยังเปยเวยวา ตาดนาลิยวิสามเนลูมุเยเลมะเมเสยันติญญะถวยปยาอายุทาอายุตุปวาชิตันเสตะกา ပိုက်ဆံရတုံနဲ့တိတ်တက်ကိုတိချူပူဇော်ပေးပါတော့ရင်ကျေးမှုနဲ့အမှုပြန်တက်ကတုံပြေဆန်တွေကနားဆောင်တဲ့သူတွေအဖွဲ့ကိုဝင်းနေရှင်ကိုစားကျေးဇူးပကတဲ့ရှိပါကြောင်းမှတ်တမ်းနဲ့ကိုပြုရပါတယ်အခမ်းအနားဆီစဉ်ရွှေရုမွေးနေ့မင်္ဂလာစုတောင်းရာစနာကာထာကိုနိုင်ငံကျော်တရားတော်မဂရိယဆရာတော်ဖြစ်တော်မူသောတိရိကွေကျယ်တော်ဝင်ဆရာတော်မှရုတ်ဖက်ရဆီစဉ်ဖြစ်ပါ၍ အဆိုပါအစီအစဉ်ကိုကျေးဇူးတော်ရှင်ဖြစ်တော်မူသောနိုင်ငံကျော်တရားတော်မဂရိကတည်တကူကျယ်တော်ဝင်ဆရာတော်ကချင်းမင့်တပင်ဆောင်ရွက်တော်မူနိုင်ပါရန်ဖျားတပည့်တော်ခြေတော်ဆုံးဥက္ခရွေရိုးသေစွာရှောက်ထားတောင်းပန်အပ်ပါれဖျား
ยิมมะเวมะอ๋องชวยสินจอกสุบงสากะเนตระกาสงทีฐานะคงอลนจีติยัญญานะทีเสียชวยตุเมงคลังเก เวนาเตบวชเนี่ยกูมาซี้วันซิ้นลาดาซื่อรอกูคันนายายนี่แหละตีรูเจตะเวนอตันเมียยั่นพี่รอเตมัตตันเมียป่องนี่ล่ะลูกกูกตันกูสร้างจีดาตันเลนตีรูก็บ่กบพุทธตึกตุยะอุทุเพียงตีรูไต้หวันตีรูตาตะบีเมียก็ ชวยตุရှင်ลีโกฉิสนุขอจักเรโกตีหาโลดิโลขอจักเรนอกพี่รอตะมิ้วขอจักทีเรตีหาลีตันเลียนโลเลยเว้ดิโลเลต้องน้องจักตุกုံปုတ်อเปิโซทุบยะเยบามากะจุเสียรอดอกเตอศีนตีหะญาณาลิงการาบีวันตะ သူရှင်မြတ်လေးရဲ့သက်တော်50ပြည့်ရွှေတုမွေးနေ့မင်္ဂလာခန္ဓာ၌သူဤတပည့်ဖြစ်တဲ့ညာနေတရာဘိလင်္ကာရရေသာပူဇော်သောမွေးနေ့မင်္ဂလာဆုတောင်းရာစနာခါထာတော်မြတ်ပါဗျာသူမင်္ဂလာယံကလောဘဏဝန္တော် วิสาเยตุธุระวะหมาธีโรตกะทีลาสะมาปะโกอุสงกะโตวิเสติตุฑีกะดัตติตุติตะโกปัทธิยามะตะรันทีตังตุกิฑีกะยุโกภะวะ ဘွန်တော်ပြည်မြတ်တယ်အောက်ဆွဲခုမြားလာဆုံစွာယက်ဒီသာမယောလာချညာဦးရှင်ပေါင်းတို့ဖျံအမာကံကံဂျမယဆုံးလာလက်၍လွဲမရှောင်းသာတို့သူငါးခု ငါခန္ဓာမယုတ်နာမသမုတ်ကျွန်ုပ်တို့ဤဒုရဝဟောဖျံစီယမိမြန်မာတိဇာဘေပုချနံယုတ်ဓမ္မဟုရှူပွားမြတာဝံမြနှင့်ပြုထားစကျွင်းဒုရကိုအာယကြည်ပြုထမ်းဆောင်တော်မူပါဝိထသော ဒေကသီလာဇာတိမြတ်သိစေသာဟုထာကဆွဲစိတ်ခဲခြင်းဖြင့်တန်လျင်မုဒ္ဓမပြီးမုံရွာဆုံးတကကြုံမင်္ဂလာတော်ဝဲအိမြတကွင်ပြီးဟုလွင်သောကောလိစင်တာတကသူများကိုလည်းမာဘဂော ဝိသယုံနတ်သာဖန်ဆင်းလာသောဝိနည်းရွှေတုရှင်ဝိနည်းရှင်ရဲ့တပည့်ညာနေတရာဘိလင်္ကာရချီငယ်လေးကသူ့ဆရာကိုကာရာလေးရေးပြီးတော့လက်စွမ်းပြပုံလေးကသူ့ဆရာကိုဝိသယုံနတ်သာလို့ဒီလိုလေးတင်စားထားပါမှန်ပါတယ်ဝိသယုံနတ်သာဘမှာပဲ သူရဲ့လို့သူရဲ့စိတ်ဓာတ်သူရဲ့ဇွဲလုံးလဝရိယများကတကယ်အံ့ဩစရာချီးကျူးစရာကိုယ်ယူစရာချစ်ခဲ့ရပါတယ်မဟာဘဂဝိသယုံနတ်သာဖန်ဆင်းလံသို့ကျောင်းဝါထေကြီးကျောင်းပိမှန်ကြီးတွေကိုသရာရှိတာကိုစဉ်အဖြင့်လင်းမြန်ချက်ချင်းဖန်ဆင်းတော်မူပါဝေထသော ရွှေတုမွေးနေ့ရှင်ရွှေတုရွှေကိုယ်တော်လေးကိုတိဟရဲ့အတိတ်ကြောင်းလေးတွေကိုပြန်သတိရလို့ရ
ရွှေတို့လာကြတဲ့ဒီပရိသတ်ပေါင်းလို့ကိုသူ့ရဲ့ဇေတာသူ့ရဲ့ရွှေစကားလေးကိုတင်ပြခြင်းပါအခုတော့သူကဝိသယုံနတ်သားကြီးဗမာကောလိပ်ပေါင်းမြောင်များစွာတက္ကသိုလ်များနဲ့ကောလိပ်တွေများစွာဖန်ဆင်းပြီးတော့နေချင်းညာချင်းအချိန်တို့တွင်မှကြီးပွားလာတဲ့ဝိသယုံနတ်သားကြီးဗမာရွှေတို့အရှင်လေးဖြစ်လာဘုန်းတော်စကိုင်းသီရူကဝဗုဒ္ဓတက္ကသိုလ်ဒီလိုဒီပတိချောင်းတော်ကြီးပေါ်မှာဒီလိုလာမင်းရဲ့ဘေးမှာจิตာများစွာခါစားသည့်ပုံမှာဒီမှာဒီလိုကိုဝိဖြီးပြီးတော့နေကြတော့ဒီမှာဒီလိုဆရာတော်ကြီးမိတ်နဲ့စကားလေးတစ်ခုရွှေတုကိုတိခပြောတဲ့ရွှေစကားလေးလျှောက်တင်တဲ့ရွှေစကားလေးတစ်ခုတတိတရားလို့တတိယလို့ဒီခန္ဓာလေးမှာသင်ပြပါရစေဒီလိုဒီမှာကဒုများကွယ်ဒုတပိများကိုဘယ်သူသွားပြီးတော့သာသနာပြုပါလို့မခိုင်းလဲမခိုင်းရက်ပြောလဲမပြောမထွက်ပါဘာလို့ဆိုတော့သွားရမယ့်နေရာလေးကတောရွာတခြားရွာတော့မဟုတ်ဘူးပရိကုံနာလေးကသေကုံထွက်ကဒုများချောင်းသားဘဝကိုရင်ဘဝမှာပညာသင်ခဲ့တဲ့နေရာတိုက်ရွာမှာပေါ့ဆရာကြီးပြန်တော်မူတော့ဒုများပြန်လဲပြုပြင်ထိမ့်သိမ်းမဲ့ဆင်းရောက်လာပြီဆိုတော့ဒုတပိပေါင်းနေဒုများရဲ့ငငယ်ကနေကြတဲ့အဲ့ဒီတိုက်ရွာသာသနာပြုခြင်းနဲ့ဆိုရင်တော့ဒုများကခွင့်ပြုပါတယ်ဘသူသွားပါလို့ပြောမထွက်လို့သွားခြင်းသူများရှိလျင်တော့ဒုများခွင့်ပြုပါတယ်တိုးရွာသာသနာပြုရမှာကွဲ့လို့ပြောတော့ဖယ်တပိကမှထမလျှောက်ဘဲနဲ့ရွှေရတုရွှေကိုယ်တော်ကိုသီဟာကတပည့်တော်သွားသာသနာပြုဝမယ်ဘုရားလို့လျှောက်တော့ဘေးနာကဖုန်းတော်ကသူ့ပေါ်အံ့ဩရတယ်ကြည်ညိုရတယ်။ဘာဖြစ်လို့ဆိုတော့မလွန်ဆန်းလို့သင်းကြီးရဲ့ဓမ္မကတိကလည်းဖြစ်ကာစတို့ဖြင့်တိုးရွာသာသနာပြုဝမယ်လို့ထပ်ပြီးတော့ရေးရေးဝုန်းဝုန်းပြက်ပြက်သာသာလျှောက်ထားတဲ့အရှင်ကတမ္မန်ပုဂ္ဂိုလ်မဟုတ်ကိုမဟုတ်ပဲနဲ့အလင်္ကာရနဲ့ဘေးဝန်သာဘွေရတဲ့ကိုသီဟကဒီအရှင်သီဟညာနာလင်္ကာရဘေးဝန်သာဖြစ်နေလို့အားလုံးကအံ့ဩသလိုသူ့စိတ်ထားသူ့လုံအားသူ့ရဲ့စိတ်ထားလေးအဲ့ဒီကလေးကကြီးညိုသရာပွားကြရပါလေဒါကြောင့်ဝိသယုံနတ်သားကြီးရဲ့ပမာသူ့စိတ်ထားကအဲ့ဒီလိုမြင့်မြတ်တဲ့အတွက်ကြောင့်အချင်းတို့တွင်မှာတကယ်သို့နဲ့စင်သင်္ဒါပေါင်းမြောင်များစွာကောလိပ်ပေါင်းမြောင်များစွာကိုဖန်ဆင်းနိုင်တာသူစိတ်တာသူလုံအားပဲလို့ဒီလိုလေးကြည်ညိုသရာပွားရပါဒေဂာသီလမဟာဘဂောဝိသယုံနသာဖန်ဆင်းလာသူရောင်းဝါထိန်ကြီးချောင်းဗိမာန်ကြီးတွေသရာရှိတာကိုစီအဖြစ်တင်းမြန်ချက်ချင်းဖန်ဆင်းတော်မူပါပြီထသောရွှေတို့မွေးနေ့ရှင်လေးအထူးသဖြင့်ပညာလက်တတ်စိတ်ထားလက်မြတ်ချစ်စနုကိုကြတဲ့ကိုသီယကိုချစ်လို့မို့စတဲ့စကားလေးပြောချစ်လို့မို့ချစ်စကားလေးပြောအောင်တကယ်တော့လည်းပဲအိသမစ္စရိယပွားခြင်းစရာကြီးပဲဒီရွှေတို့ရှင်လေးကအသားကမဲသေးတယ်ရုပ်ကဆိုးသေးတယ်ယုံစိုးတဲ့ပြင်သင်္ကန်းဝါကြီးဝှက်တာတော့ဦးမေကစနွင်းလေးတုတ်ထားသလိုလိုသူများမိုးချိုးမြေချိုးတွေပြောကိုကတော့ချောသလိုလိုနဲ့အဲ့ဒီလိုယုံစိုးအသံမဲပေမဲ့စိတ်ထားကတကယ်ဝရင်ပြားမှာဗမာသူ့စိတ်သာသူ့လှလုံးကိုအားလုံးကဒီတကူသိုင်းဝိုင်းကြီးမှာသူ့ကိုကိုတီဟလို့ဒီလိုချစ်စနုခေါ်ကြအဲ့တော့ကိုတီဟယုံစိုးအသံမဲပေမဲ့သူဖန်ဆင်းတဲ့ဗိမာန်ကြီးကြည့်ပြီးတော့တွေးကြည့်မယ်ဆိုရင်မနာလိုဖြစ်ခြင်းစရာပါကြီးဖြစ်စဉ်ဖြစ်ခြင်းစရာကြီးပါသို့သောဘုန်းတို့ရဲ့ဖခင်သီရူထေမဟာကြီးတောင်းစုပြုတဲ့ဆိုတောင်းတဲ့မှာမုရိတာငါသည်ငါထက်သာလွန်သူကိုမြည်သည့်ခါမြမတုမပြိုင်မရစီနဲ့ဝမ်းမြောက်စွာလွတ်တဲ့နိုင်ရပါလို့ဤလို့ထေမဟာသီရူအမြဲတမ်းဆိုတောင်းတဲ့စကားပမာပါပဲဆိုတောင်းလိုပါပဲအရှင်သီဟာဉာဏဘေးဝန္တအောင်မြင်တာဖိမှန်ပါမှာဖန်ဆင်းနိုင်တာဘုံတို့အတွက်
်ဒီတကူသားတွေအတွက်မနာလူစရာမဟုတ်ဖဲနဲ့ဂုံယူဝင်ချမ်းစရာတခုဖြစ်ရတယ်လို့ဒါလေးကိုသိစေချင်တာပါမာဘဂုံဝိသယုံနတ်သားဗန်စင်လာတို့ရောင်ဝါထင်းကြီးကျောင်းဗိမှန်ကြီးတွေကိုတရားရှိတတ်ကိုစိန်အပြင်လင်းမြန်စွာချက်ချင်းဗန်စင်တော်မူဝါဘိထသောဝိစေတေသူအာမိသယိမြောကတွေ့မြဲစွန်ခြင်းဆုံးစီနှလုံးကိုတိလျက်တပြားမသိတကားနှင့်မာယာမိပုဆန်းကြေကြကုန်သောသူတို့၌ဥဇုံကတော်အာမိသတွတ်တာလျာမထွက်ပါဟုသူတို့တို့တို့စီနှလုံးသို့ဖြောင်းတမ်းမတ်မတ်လိုက်သွားတော်မူပါဘေထသောသူလှုပ်အားသူစိတ်ထားတွေကြီးညိုလွန်းလို့ပရိကုံကိုတရားဟောရောက်တော့သူသာသနာပြုတဲ့တိုးရွာတက်ရွာလေးကိုသူစီရောက်တော့သူ့လက်မောင်းလေးကံပြီးတော့တူတူလေးပြောခဲ့တယ်ကိုလူကြီးဒီနေရာလေးမှာကိုလူကြီးချင်းနဲ့ဒီနေရာကကိုလူနေရာမဟုတ်သေးဘူးတပီတပလွဲ့အပ်ပြီးတော့ရှေ့ဆက်တက်ပါအောင်လို့တိုက်တွန်းတဲ့နောက်ပိုင်းမှာဒီကနေ့ဗာမကကျုပ်ဆရာတော်ဓမ္မဖြစ်တယ်လို့တိရူကဘာတက္ကသိုလ်တန်လျင်နဲ့တကွာကောလိများစွာစင်တာများစွာရဲ့ဗရဏမာနာကဆရာတော်ဓမ္မဖြစ်လာခဲ့တာလေးကိုလည်းပဲပြန်လဲပြီးတော့အောင်းမိမှတ်ရနေရာနဲ့ဒီသအရေးချင်းတဲ့လိုက်ဖက်မှသာအောင်းမြင်နေဆိုတဲ့ဒီဒီလေးကလည်းပဲဘုန်းတော်ယင်ထဲမှာဒီလိုလေးဆွမ်းမတ်သူ့ကိုကြည့်ပြီးတော့အားကြဂုံယူစရာဖြစ်ခဲ့ရပါတယ်ဒီကရသည်လောကီလောကုနှစ်ပြားတွင်စိတ်မှရည်၍ဤသို့ဤပုံဖြစ်လာတော်နှင့်ကောင်းဆုံးတဲ့သာသဘာဝနှင့်မမကြွတင်ရှိဖြစ်စဉ်ကိုအစဉ်ရှုမြင်တော်မူပါ၏ထသောသူရီသကောချင်းရင်ရောက်လာတပြည်များစွာကိုဝမ်းတွင်မဲ့သို့ဟုတ်တိုင်းဆို၍ကျူးလွန်စေကလို့စော်လာတပြည်ချမ်းသာရိပ်မြုံဒုက္ခဘုံကိုတိချာကြနာပြတာတော်မူပါထမူဝေထသောမဟာထေရသီလသမာဓိပညာသိက္ခာသုံးသွယ်နှစ်တည်း၍ကျုံရန်ခေကသာသနာတော်မြတ်၌မလုံမယိုင်ခိုင်မြဲတော်မူတော်မထီသည်ဝိဇာယတော်မဲတော်ကိုစီတန်တည်ရှိ၍လာကူလလွယ်ဆင်းလာခွဲတွင်မိရှုတတ်စဉ်ဘွားမြင်တော်မူခြင်းအဖြစ်ဗန္နဝတ်တော်25နှစ်သင့်အောင်စီ၍3ရက်ပိုင်းခြားအရွယ်3မှာတို့တွင်50ပြည့်မြောက်ရွှေသူတို့ရောက်ခဲ့ပါပြီအယံကာလုံးရင်းမြတ်စေကိုလ ీల တို့၍မမေ့เสียနေတော့ကြွယ်စင်းရင်ကျင်းပရွှေသူမွေးနေ့မင်္ဂလာအခါသမယ၌သူမင်္ဂလောမကောင်းပေဖြက်အကျင့်မြက်ဖြင့်တိုးတက်စီပင်အလွန်မင်္ဂလာရှိလာပါပေ၏ဒီမွေးနေ့ကြောင့်ပြုကိုယ်သူပြုသည့်ရွှေတို့သခင်မွေးနေ့ရှင်မထီမြတ်အောင်ဒီမွေးနေ့ကြောင့်မြို့ကိုယ်သူပြုသည့်ရွှေတို့မင်္ဂလာရွှေကိုယ်တော်ကိုသင်ဟဆိုတဲ့ရွှေတို့သခင်မွေးနေ့ရှင်အရှင်သီယညာနာလင်္ကာရဘိဝန္တမထီမြတ်အောင်တရာမွေးနေ့မှာစနှစ်တရာမကအောင်နိယောညဘာဘေကမေအချင်းကသိသုခီဘေးမြာမသန်းလွန်ဤချမ်း၍ကိုစိတ်နှပြချမ်းမှချမ်းသာခြင်းရှိသည်ဘဝနေတိုင်းညတိုင်းကမဆိုင်ပဲမှန်တိုင်းမသွေဖြစ်ပါစေလို့တိရကူသားများစွာတဲ့ကသာရပါကြီးကျယ်ခမ်းနားတဲ့အလုပ်တွေများစွာလုံးလုံးဂုံယူမဆုံးဝမ်းသာလုံးလုံးဂုံယူမဆုံးပီတိဖြုံးလုံးနောက်ဆုံးဆုတောင်းညင်တာကသိသာဆရာချီးရင်ဝိကာစင်းသည်မြန်ပြီလောဒေသများမှာပညာတညာတပိသားတို့သည်ပ
Patayama Siya Gonsu Ayon Biulie Siya Gonsu Ayon Biulie Mita Biuka Sijin Swapshin Mwini Mingla Sudang Yasanago Jinphantata Jinphantata Taunta Laya Taunta Laya Vagundo Di Ashim Yadu Pya Tatu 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 Malaba Pya Shwedu Mene Mingla Sudang Yasana Kathago Chichi Nunu Shupa Pusa Bibaro Nangano Tamakariya Serapya Tamure Tidaku Charamaya Serapya Kongji Sugu Shwedu Mene Mingla Mene Shanya Nalung Dama Thawra Teng Silu Jesus Bhagatin Shri Bhajang Mene Shanya Koza Chirasa Ukhai Yodhita Shantaya Bharipya Manabha Pya Chau Chimi Bibaro Nangano Ovara Sriya Mahari Shintme Jinne Trendam Bho Siyarwa Tangano Shirumeruye Pongye Kanye Nyitahi Gaudwe Shemeru Yopat Reza Chimino Mude Nyitahto Sashira Pityaro Mya Piyarbiraru Naayuyan Sisinu Yoshi Bhai Piyarbiraruwa Nyitahshi Thayi Subhan Sisema Sarwa Piyajituga Chimitme Samwe Chimino Mune Baya Chirasa Ukhai Yodhiswa Shaukta Tauma Pari Piyar Nangaro Shemeru Unai lisan ngasur, obana doa, yoda kau, nane kem. Makaruni kau masabi obana doa, yusu cimau doa mujawa bea. Makaruni kau nado hidayah daba banina, boridawa barmi daba bado dambo di mudama. Ede na visa wise na duti de hodu tabada Sayando bodhi ya muli te jana nandi wudano Ewa miwa sayo hodu sayadu saya mingale Abarazida balinge vive buddhu vipokale Abive ke taba bodhana ega bado bamodadi Dunekadan, Dumingalan, Dumbabadan, Dumotidan, Dukanan, Dumuhodosa, Duyaitan, Dhyamasari, Duk. Padekhina, Gaya, Kama, Wasa, Kama, Padekhina. Padekhina, Manakama, Panidini, Padekhine. Padekhina, Nikadawana, Labandati, Padekhine. Iya dala dadu kita wirongla muda tadane Aroga dadu kita hoda tahata behi nyadi be Iya dala dadu kita wirongla muda tadane Atoga dadu kita hoda tahata behi nyadi be Iya dala dadu kita wirongla muda tadane Awira dukhida hodha dahata behi nyadi bi Niyadalada dukhida wirona buddha tatane Niga dukhida hodha dahata behi nyadi bi Niyadalada dukhida wirona buddha tatane Abhyabhisa dukhida hodha dahata behi nyadi bi Kanasi saya, cakap cuma bila lo, jadi orang yang serapi aji mianin, penaga si mereka, luaran boleh mian, sekali luaran si sempat pari, lupa pari, agar orang orang seria, bila sah marora guru, dolar tu masih jen tanah bayi, tiru serapi aji, nawa kama waktu doa, luaran si sempat pari, kapiya karaga ceroza, pamauka, uye joga, jodoh ni ayu bebo. Tisa Sapi Jaya Pari. Sero Piyaji Miaye Chengho, Ngenyaro Api. Penanga Shintu Meruya Koza Tengang Chengho. Tiru Sero Piyaji Gobe, Kupha Chame Lushenga Sakya Lurambu Phe Pari.
Prama Uswa, Ukhe Mautan Dojo Ta, Mautan Thu, Mautyabai U, Tamili, Makhe Neyu Kho Machi, Mamiwe Mokho, Mange Mita Suruga, Nawa Kama Sangatai Janetu, Tenga Soba Chinda Chin, Lutan Pshapari, Jezu Dwarshin Tiru Saro Pyajiga, Tenga Soba Chingu, Saka Lutanbi, Nawa Kama Utu Guro, Kapiyata, Piyaya Yutasin, Lutan Naibaya, Lisa Swapanja Bari. Idame Bonya Bori Nyanada Bishia Odu ဒီအောင်တော်တနေမှာမောမောရွှေဆိုင်ရွှေပြည်သားမျိုးကအသိဉာဏ်ကြလူတိုင်းဖြစ်ပါတယ်ဆက်လက်ပြီးဥအောင်မို့တော်ဖြစ်ဖို့ထွန်တာမောင်ညာဖုန်းကအမိမထက်တဲ့အောင်မိသားစုရန်ကုန်မျိုးကအသိဉာဏ်လူတိုင်းဖြစ်ပါတယ် Bishia Odu ဘာမောကဝိဇ္ဇောတန်လေတေကဘုဒ္ဓတက္ကတောကကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးတော့တန်လေတေကဘုဒ္ဓတက္ကတောစာချပါမောကကတိကဆရာတော်အပန်းကားစေတော်ဟာဘဝကမှာဝတ္ထုတို့လူတိုင်းအစီအစဉ်ဖြစ်ပါ၏ကပိယကရကကျောတော်ကြောင့်ဆရာကြီးဥတီပဧရာယူပေးဖို့ဖိတ်ကြရပါတယ်
Sama bija de siaju di pagu. Jesus ten sipari. Mana bapa? Cirasa ukai yudiza shoutah pari bapa. Nangeno awara seria seropia jipe domure. Apidesa marara guru. Apidesa ekamatana maswadika. Nona dama shujeng tatana bayi. Tiru seropia jitan obama. Jesus chanu mau teradia naja yang si sini. Jesus tolong. Ami ada bui yang si sini. Yoshi bayi. Jesus rasin tiru seropia jie bui kaya. Ngetai outui. Semua hujah atau anu maut nanti aku biar biar lebih dahaga dahaga maduga naik uci yang lori cepai cime ramunai bayar biar biar cipta sah ukailu yudiza shouta tau mah apa re jadi dosen mahathi senyumnya cipaya nanti yang tiri ku boda dekatu adib di tomo ini bermuka jauh tomo ini aji ke depan. On the anya nae, bawa kayi, dawa jure ni dengan ni, ni ngaze, ni dia ni se ni umes se no, dawa majude u. Raja tu ye, ni ngaze biri bawa kayi ma. Tapi negara kuma ni kombi puso belu jare. Golden Jubilee. Mama bada piano shu yadu, yadu sura cheng khamu. Di Golden Jubilee go, engale baye ma yiga sa dwara. Dekwa lau lai lau jara, mama bida ngara reye loka ati digani yau dwara. Yenjimu dhkupo. Lumiyo miye bhagadama yuye paingsainde yenjimu dhkhu. Digani. Tanlaya yavlada vamyabhare. Eta kala chilaido. Senayi nivi. Oida dhubyabhu dhimbalo. Shweyadu ipaingom. Lolong lau lau, bibir sosok jodoh raga. Oh iya, dewi ini demangan dia diri guce depan. Tu ye alang suye dori ne jodoh raga sekarang di buat dua lolong lau. Nibong biasa nele dia hodar. Atane manchesteru, paine. Raja tu biar dia atane dia konsen. Chile Bita. Jamai ye chojina dhkhuwe bhoiroga mida po niyare. Vaishe she jaja ji pyone bazi. Adhane adhanche se go paima adhaha chire pire. Umbaka abhyodami bhyodhane yodhane yadhuri bhani poyi na thangjire. Dhkhuwa shilin swan nam leo. Adhan pahin meme adhan chese bapahin lukura. Kwa bhoji adhan chese kwa kwa bhyenta. Chiji lilin pritha ji nale yela. Eh, hobi. Kira ku bhabhyo malen suro. Tukhan yawasara dhilam. Yawasara odhita'yam dukhan chandare suraha dhilan dhilabe. Ito maudhiha chanyadada uredhi naredhi diredhi. Vakhayi chideyama dhilane chideyama. Dhilan sura discipline mah sikham. Sikkhan Ubre Madhamyahu Dila Koloya. English Aglaun Discipline Ha Along Gomit. Yang dah demala Discipline Sikkhan Shia. Sambing Sacha Lugani Lugmala Discipline Sikkhan Shia.
Kawan uga Buddha cama do mubegere discipline, no? Ngaba sheba, buba seba. Nangaro risoro naya nese kunapa. Any discipline aloha foundations of all of a project. Discipline pyeye. Alulu mamaya. Dukhan yawa zaradilan. Udi daun chanda jenye. Sikan kongya me. Dilashiya. Nodekuga. Naban ni. Udi daun kongna. Dukhan dada badaiti da. Bada bade di da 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 ya kai mye me so yen. Veda ji ba kai ya. Believe lao ne ma lo lao hu. Confidence. Nga lo nga ha, nga ne bi nga da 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 da. Lure go no say. Yen ji bu. Buddha ye dhamma anita ra di. Lure ye ye ne ya hu. Kaimiya-sa-lou-lou-me. Self-confident, ku-ku-ku-yong-ji-ya. Bina-gu-ye-lou-po-kaimbe-di, akong-lou-ngu-yong-ji-ya. Di-bou-da-ne-di-dam-ma-di-dang-a-bo-ma-yong-ji-ya. Yong-ji-ye-je-pyat. Eri-dara-di-ya-kaimiya-ye-no. Ya-wa-sa-ra-u-di-dang-ang. Dukhan chanda lake me. They like going over down chanda. A champion, you know, my organ, be a mom. The Nandayari, Yogi, going over down chanda. Yogi, the machine, so you know, Yogi, get it on it. And I look on it, yes, he go. Any Nanga, yeah, Gaba, Vivi. Biasi biro, duka ribu ni ragu cili, mengasal. Ani biasi je asal ha, acem biasa ngasal. Dilap je dah ngasal. Jono do di bama di sari sore, dekai yang jilu sobi, dekai lalu lalu. So yang dah sota le, yuji je dekai macam ni, dah lep je dah. Eranya bawa terdeta, ucapan sesiapa ni je ni, lengan ni, awmi ni, apa dia, yang je je, alilup yoro, pada kai mea, duka pada pada tida, pada pada tida, terada ya kai ngai mea mea di si je alape duka jawa zara, udi day aw duka janda labe I. Chanda Nabba Vida. Chanda Liva Nyasa Vya Hora. Na Dandiya Chanda Ka. Ajini Le Kong Laita. Yungji Jedi Ka Le Mye Laita. Yinya Madabu. Ba Lou Male Eri Binyan Meri. Enanya Odi Dayao Chanda Jinyi. Dandiya ye chenga balu le suro pinya lure. Pa ditin nya understand. Understanding in detail, it is called wisdom. Vesik dita nale datago pinya kho. Balombotu nale nere lure ga te po. Dite dire bogo asha. Enaya dadiya odi dayao chandara karo binya dhamma pshilime. Dukha binya badi labo. Binya badi labo binya guyashi jindiya wasara odi dayao dukho chandala bhavei. Now navali babana. Agaranam dukhaṁ achoba.
နမလီဦးသည်တေအောင်ချမ်းသာတာကပါလေတဏ္ဍဘလောက်ကောင်းကောင်းမကောင်းတာတွေလျှောက်လို့ပါပါတယ်ဟာမန္တနီမန္တဝရမဏိဆိုင်တဲ့ငမသီလာရွှေချင်တိုင်းရွှေပြီးတော့မကောင်းတာတွေလှုပ်တဏ္ဍတရားတွေမကောင်းမြဲပေမဲ့မကောင်းတာတွေလှုပ် ပညာတအကျင့်ပြည့်ဟာအကျောက်စရာအကောင်းဆုံးအဲဒါကြောင့်နောက်ဆုံးမြတ်စွာဘုရားမိန့်တာကပါပနံအခရဏဒုက္ခံ not to do any evil it is the highest blessing မကောင်းမှုတော့မပြုခြင်းဟာ ဒီစာပိုက်လူတိုင်းရတယ်လေသဗ္ဗပပ္ပတအကရဏဒီမှာဟောရမှုတဲ့စလုံးကတစ်မျိုးဖြစ်မကောင်းဖို့ကိုမပြုခြင်းသည်ဩဒိတိုင်အောင်ချမ်းသာတဲ့အကျင့်ပဲလို့ဩဒိတိုင်အောင်ချမ်းသာတဲ့ဒုက္ခ၄ပါးဒီတရား တကယ်တည်းမောင်သေးဟာရွှေတုပါဘုန်းကြီးတို့အားလုံးကိုလက်ဆောင်ကမ်းတယ်တို့အောင်ချုပ်ပြီးတော့ပြောမယ်ဒီတရား၄ပါးအဲ့ဒီသုတ္တမှာဒုက္ခက၄ပါးတည်းမကဘူး၄ပါး၄လီကိုဟောထားတယ်ဘုန်းကြီးက၄ပါးတစုတည်းပဲဒီကနေ့ပြောတယ်ဘယ်မှာဟောတယ်လဲလို့ဆိုတော့ ရသဗျာဟိမွန်တာမှာဟောဟာဘယ်နဲ့ဟိမွန်တာသွားဟောလဲကောသလတဲ့သာဝိထိမျိုးဇေရဝံเจ้าမှာဟောပါလားတိုင်းပြည့်နေပြီဖျော်ပြဲကြီးပြည့်လူစိုးသခိုးတွေတောင်းကြပြီတော့ခုပြောခဲ့တဲ့၄ပါးပြည့်စည်တာဒုက္ခ၄ပါးပြည့်စည်တာဘယင်္ဂလည်းအတင်းနှိတ်ကို လူစုံလူမလေးကလည်းအတင်းသုံးချမ်းအဲ့တော့အငတ်ဘေးကလည်းဆိုင်ရာဇယူသွားပါလားသွားချစ်လိုက်မမိသာရမေရဲ့ဝီလူဝန်ကြောင့်ဘုရားကြောက်မယ်ပဲမမိသာရမရှိတဲ့နောက်သားတော်တဲ့အုပ်ချုပ်တာလူတိုင်းသိတယ်လေအလွန်ချစ်ပြက်အလွန်ဆိုးတိုင်းပြည်တပြည်လုံးသဘုံထသုံးချမ်း ငါကုံရပြီတိုင်းပြည်ဟဝေသာလီသွားလက်ဆွေမင်းတို့ရဲ့ကုဒါကာရကျောင်းတိုက်ကြီးနေဘလို့ကြီးလိုက်ဟာဝေစီတိုင်းကဝေသာလီမြို့ကြီးလဲသဘုံနေထဘယင်ကနှိတ်ကိုဘယင်ကလဲတရားပြက်မင်းချင်းတရားတွေပြက်တိုင်းသူပြည်သားတွေကလည်းသီလတွေပြက် ယုံကြည်ချက်တွေကင်းပြတ်ပြီးစုပူတောင်းကြတယ်ဘုရားခေတ်ကတို့အောင်ချုံးလိုက်မယ်တန်းကြီးသွန်လာတာမင်းနေလဲအကျင့်ပြတ်ပြီးတော့တန်းသူပြည်သားတွေလည်းအကျင့်ပြတ်ပြီးတော့ကာကြီးသုံးပါဆိုင်ပြီးတော့ဒုက္ခတွေဖြစ်ကြမြတ်စွာဘုရားဘာဟောလို့ပါဘုရားသူဘာနာမတော်အဲ့ဒီပြည့်ရာကြီးတစ်ခုရှိဘူး အဲ့တော့မြတ်စွာဘုရားကကိုင်းတန်ဃာတော်တွေကလည်းမြာဆုံးကလေးထွက်ခံလို့ပါဆွန်တစုံလောက်လှလာပါပါလောင်းမဲ့လို့မရှိဘူးအဲ့ဒါဆိုရင်တော့ရာဇဂိုလ်လည်းနေလို့မကောင်းသာဝတိလည်းနေလို့မကောင်းဝိသာလီလည်းနေလို့မကောင်းဒီတိုင်းပြည်တွေနေလို့မကောင်းတဲ့အတူတူတော့မနေတော့ဘူးဆိုပြီးတော့ဘုရားတိုင်းပြည်ကထွက်တယ် နေလို့မကောင်းတဲ့တိုက်ပြီမနေတော့ဘူးဆိုပြီးတော့ဘုရားနဲ့တန်ဃာတော်တွေထွက်သွားကြတာဟိမွန်တာရောက်သွားဟိမွန်တာမှာဘုရားတေးချောင်းလေးနဲ့နေတယ်တန်ဃာတွေကသစ်ပင်ရိပ်နေကြတယ်ဆွန့်ထွက်ခံတော့နတ်တွေကဆွန့်လောင်းကြလူတွေဆွန့်တောင်မလောင်းတော့ဘူးဘယ်လိုဖြစ်ကုန်မလောင်းတော့ဘူးလားမလောင်းနိုင်တော့တာလားလောင်းဖို့အကြောင်းအညီမညီညွတ်တော့တာလားတစ်ခုခုပဲဆွန့်မလောင်း ဘုရားကဟိမွန်တာကတေးချောင်းလေးနေနေတုန်းမှာမာနရောက်လာတယ်လ
လောဘကတော့တရားမလာဘူးဝိညာဉ်အစာဖတ်ရင်စဉ်းစားကြည့်တယ်တရားမင်းလာဖို့ကောင်းတယ်ဒီကောင်းမလာဘူးမနက်ကရောက်ကြံကြံဖတ်မှာမနက်ရောက်လာရင်ဘုရားတို့ပြိတ္တကတည်းထင်တော့မှာပဲပို့ဆိုးတော့မှာပဲမင်းမနက်ကဗျာတမျိုးကြီးဝင်ပြီးတော့တိုက်ခိုက်ဆိုးသွမ်းဖို့လာတာမဟုတ် ညာစွာဖရာကြီးတိုက်ပြီးတော့ဒီလောက်ဆိုးနေခေကြီးတော့ပြည့်စည်ပြီသီလရဲ့သဒ္ဒါရဲ့ပညာရဲ့အဲ့ဒါတွေပြည့်စည်တော့မကောင်းမှုတွေအကုန်လုံးကုန်ကြပြီညာစွာဖရာကိုယ်တည်းတက်ပြီးတော့ဘယင်လှုပ်ဆမ်းမှာအမေမနက်ကဖရာဘယင်လှုပ်ဖို့တက်လျှောက် ရှိလျားစွာပဲအဲ့ဒီမှာပြောဆိုတာလေနော်အဲ့တော့ဘုရားမိန့်တော်မူတဲ့စကားလေးတစ်လုံးသာမှတ်တာရိဇန်နာမပမာဒဌာနံတဲ့မင်းလုပ်တဲ့ဆိုတာပမာဒအာကြီးတဲ့ကာမဂုဏ်တွေများလွန်းလို့ပမာဒအာကြီးတဲ့အလုပ်ပဲမြတ်စွာဘုရားက ဒါပြန်တလို့သုသံနေတဲ့ဒီတပည့်ရဲ့အခြေအနေလေးသာဝတိရသဇောကောသံဘိဝေသာလီတန်ကြီးဆက်ချောက်တိုင်းဘယ်လိုချမ်းသာအောင်လုပ်မလဲဆိုတော့ဒုက္ခ၄ပါးချမ်းသာ၄ပါးလေးလီမြတ်စွာဘုရားဟောတယ်။ဘောတိဟရဲ့ပွဲစင်နိုင်ကြပြီလေ၄လီပဲဟောနိုင်တော့ ဆင်ရတုကြမှာကျန်တာတွေဆက်ဟောမှာပေါ့နော်အဲ့တော့ဒီတရားကဒုဒုဆန်းဆန်းမနက်ကဘုရားကိုဘာလို့ဖို့တောင်းပါတယ်တိုင်းပြည်အုပ်ချုပ်မင်းလို့ဖို့တောင်းပါနေဗျာအခြေအနေကအဲ့လောက်ကိုဖြစ်သွားတယ်အဲ့တော့ဘုရားကဟေးဟေးချမ်းသာခြင်းရဲ့တတိုင်းလုံးတပြည်လုံးရှိတဲ့လူတွေ ဒုက္ခယာဝစရာသီလံသီလမြေမှာတသက်လုံးချမ်းသာလိမ့်မယ်။နေ့ဒုက္ခသတ္တပဋိဋ္ဌိတာချင်းချင်းအပြန်ပြန်အလန့်လန့်နေပါထက်လာ။ယုံကြည်ချက်တည်း။ယုံကြည်ချက်တည်းခိုင်မြဲမှာတတိုင်းလုံးတပြည်လုံးချမ်းသာလိမ့်မယ်။သို့ အဲ့ဒီတန်းသူပြည်သားလူအများရဲ့ရင်ခွင်ပိုက်ကလေးတွေပညာတတ်မှာလူကြီးတွေပါထက်လဲလူကြီးတွေလည်းပညာတတ်မှာတန်းသူပြည်သားလူအများပညာတတ်မှာဒီတန်းပြည်ချမ်းသာလိမ့်မယ်သူခေါ်ပညာပတိလာဖို့အချုပ်ကတော့ကအင်စမာရီပေါ့ပပနံအကရဏံဒုက္ခပပဆိုရင်ဘာမှမလုပ်ကြတယ် ပါပဆိုတာဗာမြားလဲမကောင်းမှုလူရဲ့ wisdom က အဲ့ဒါလောက်သိဖို့က very basic ပါပမကောင်းမှုနဲ့ကုသလကောင်းမှုကောင်းမှုမကောင်းမှုဒီနှစ်ခုခွဲသိတဲ့အသိဟာ that basic understand and visit the wisdom အခြေခံပညာ အင်္ဂုလိမာလာနော်ပရိသတ်ကြီးသိတယ်လူတွေလျှောက်သက်တက္ကသူကဘေးဂျီရီ15ခုလောက်ရတယ်ဘာဖြစ်လူမကြီးဖြစ်သွားဂျဲလက်စီသံသအားလုံးကသူ့ကို jealous ဖြစ်တယ်မနာလိုခြင်းဝန်ထိုခြင်းဆရာဒီကောင်သိပ်ပြီးတော့ အိမ်နဲ့အဝင်ထဲမရှိသေးနဲ့ဆရာကတော်နဲ့ဘာလို့လို့ဟောဗျာပညာရှာတဲ့ကြောင့်သားအချင်းချင်းအဲ့ဒီ jealousy ကစတာ jealousy is the poison of the world ဘဝလောကကြီးရဲ့အဆိတ်ဟာ
အဲ့ဒီမနာလိုခြင်းမှာဒီကနေ့ကဘာကြီးအစိတ်သင့်တယ်မင်းဘေးရှိပြီးပြီးဘယ်နှဖွဲ့တောင်ရပြီးပြီးအဲ့တော့ပွဲလဲမှယူရမယ်အလကားတော့မပေးနိုင်ဘူးငါလိန်ညိုးတထောင်ပေးဟောပြီတို့အောင်ရှောင်းလိုက်မယ်အင်္ဂလိပ်မာလာနဲ့ဘုရားနဲ့တွေ့တော့အင်္ဂလိပ်မာလာကဘာလျှောက်သုတဝါဓမ္မနာဇာတန္တိနရာကလျာဏဘဝကံလူတွေကဓမ္မကိုမကြမ်းရလို့ပပန့်နဲ့ကလျာဏကောင်းမှုနဲ့မကောင်းမှုမသိခဲ့ကြဘူးဘုရားအတုတ္တဝါဓမ္မနာဇာနန္တိနရကလျာဏဘဝကံဒီလိုဓမ္မကိုမသိရမကြရလို့ကောင်းမှုမကောင်းမှုမသိဘူးလက်ညှိုးပြတာကောင်းတဲ့တင်ပြီးတော့တပည့်တော်လုံမိတယ်ဘုရားကတော့ဆက်မမေးပါဘူးမေးတယ်လို့စားရဲမပါဘူးဘုန်းကြီးကမေးလိုက်ချက်မင်းတက္ကသိုလ်ကျောင်းထွက်ပဲတက္ကသိုလ်ဆိုတာဟောတော့ကဂန္ဓာရတည်းရဲ့မြို့တော်ကြီးကိုတက္ကသီလာခေါ်တာဒီကနေ့အစ္စလာမဘတ်မြို့ရဲ့တောင်ဘက်နားလေးမှာတောင်ဘက်လို့ထင်တယ်ဘုန်းကြီးကလေးခေါက်သွားပြီးပြီတက္ကသီလာဆိုတဲ့မြို့ဟောင်းကြီးရှိတယ်ဂရိတို့ရောမတို့စိန့်တိုင်းတို့အိန္ဒိယတို့ကပညာတတ်တွေစုပြီးတော့ပညာရောင်းတဲ့နေရာတက္ကသီလာပါဠိပုဂ္ဂတက်ကသီလဘဝနိုင်ငံကအဲ့ဒီစလုံးကြက်ပြီးတော့ကျောင်းတကအကြောင်းတက်ကသိုးကြီးရှောင်းနာမည်ပေးတာအဲ့ဒီစလုံးတက်ကသီလဆိုတော့ originally ကတော့မြို့နာမည်မင်းတက်ကသိုလ်ကျောင်းတွေပဲပါမင်းတက်ကသိုလ်မှာကောင်းမှုမကောင်းမှုသိတဲ့ဤစနစ်တွေမသိဘူးလားကောင်းမှုမကောင်းမှုသင်ပေးတာဓမ္မပဲလေဗုဒ္ဓဟောကြားတဲ့ဓမ္မဟာဒါသေးတပည့်တော်တို့တက္ကသိုလ်မှာဓမ္မဟာသေယိုညွန်းနဲ့မပါဘူးခရားသွားပြီဓမ္မမပါတဲ့ပညာရေးလူသားတွေရဲ့စိတ်နှလုံးကိုနူးညံ့သိမ်မွေ့မှုဘယ်တော့မှမပေးနိုင်အဲ့ဒါကြောင့်တပည့်တော်မိုင်းမိတာပါဆိုတော့မြတ်စွာဘုရားကိုယ်တော်မြတ်ကမေတ္တံဘုသေကဝိဒိနာအောင်ရဲ့ရှိပါပတ်ကြမေတ္တာရေချမ်းဖြန်းပေးလိုက်တယ်နှလုံးစိတ်ဝမ်းအေးချမ်းသွားနော်အဲ့ဒါကြောင့်မေတ္တာရေချမ်းသွန်ငါဖြန်းအေးချမ်းကြပါစေဘုန်းကြီးတို့သီတကူမေတ္တာပို့ရဲပါဒီစလုံးပါအဲ့တော့အလုံးသောသူတော်ကောင်းတွေအင်္ဂလိပ်မာလာရဲ့ဘဝရဲ့ဆုံးရှုံးပျက်စီးခြင်းအကြောင်းဟာသူပြောတဲ့အတိုင်းပြောရင်ဘာမသိရလို့ဓမ္မကိုမသိရလို့ဒီဒီကိုအင်တာနေရှင်းနဲ့ဗုဒ္ဓစ်အကယ်ဒမီတန်လျင်ဗုဒ္ဓတက္ကသိုလ်တောင်ငူဗုဒ္ဓတက္ကသိုလ်မန္တလေးဗုဒ္ဓတက္ကသိုလ်ဘုန်းကြီးတို့ရဲ့ဒီဒီကိုတပည့်တွေထောင်ထားတဲ့တက္ကသိုလ်ရန်ကုန်ဗုဒ္ဓတက္ကသိုလ်ဘာရည်သင်နေလဲလို့မေးရင်တူတူချုပ်ရင်ဓမ္မပဲတဲ့ဟေးမင်းတို့ကျောင်းအောင်ကြီးတွေမှတ်တာသင်ညွန်းညွန်းနဲ့ရေးဆွဲတဲ့အခါမှာပိဋကသုံးပုံရဲ့အပြင်ဘက်မထွက်စေနဲ့ပိဋကသုံးပုံတွေကအောက်နှုတ်ချက်တွေအကုန်သင်တယ်အဲ့ဒါပါပဲဒီတော့သာလရဲ့ဘုန်းကြီးဒီသလင်တက္ကသိုလ်ကြီးလဲခိုင်မြဲဖို့ဘဝလဲအလှဆင်ဖို့ចောင်းသားတွေရဲ့စိတ်နှလုံးလဲပဲယဉ်ချီးသိမ်မွေးဖို့ပိဋကသုံးပုံရဲ့အပြင်ဘက်ကိုမထွက်တဲ့ဓမ္မကိုအခြေခံတဲ့ဘယုံညွန်ညာနဲ့ခြစ်တဲ့ရဗုဒ္ဓတက္ကသိုလ်ဟာဗုဒ္ဓကျမ်းစာပဲသင်ဖို့အဲ့ဒီမှာမြတ်စွာဘုရားဟောတတ်တဲ့ဒုက္ခ၄ပါးကိုဒီကနေ့သံလင်တပည့်ကြီးကိုလက်ဆောင်ပေးပါတယ်။ယာဝစရာဩသည့်တိုင်အောင်ဒုက္ခချမ်းသာတိကသီလံသီလပါပဲ
Yawajara odi dengo dukhan chandadika Tadda paritita taradaya khaimyajin bhava Yawajara odi dengo dukho chandare suragaro Binyan parilabho binyan dhamma chandame Yawajara odi dengo dukhan chandare suragaro Pabana agarana Makamurego mabiujen, makamurego malauchen, machianjen babe yelo. Tata luna dosya miya swamiya goro miya di. Dede di guru na sheshu, hobyaro muke babe dadi. Kai de gajire yeza kwek kai, de gajire yeza kwek kai, lai sola. Shempia, Yarvira Dodi, Lan Laye, Buddha Dagado, Chandaji, Uzi Nayaga, Badana Pjeda Mudo, Ashendiha Nyana I, Nibba, Nase, Owa Kayi, Yoshigeya, Iyakanai, Shuyedu, Kamu Asusugu, Tarapwepyu, Peluwai, Ikamudi, Bari Nyai, Atawaba, Pshepa Siddhi, Ikamu, Udo Pogo, Bawa Miyazwa, Nandarama, Yene jya'am, Swimyo miva, Dosa jya'do, Swiham yuham, Miham paham, Boham waham, Syadama bandoa, Chyadhi bazi, Amya wei, Ichandai, Bawan jenshi, Mi'ak ma'mi'ak Naya mi'azwa Ladawaru'a Chyadibazi Amiya'we'i Bodhozade Pshipshi mi'azwa Ladawaru'a Chyadibazi Amiya'we'i Chyadidamiya Tadava Bhandodhi Yarvi Rarone Anyiyamya Udo Vezu Yashi Jayue Chanda Jadi Pshepase Dadi Udo การนับไปได้ทันเลยปุยได้ไปตะเข้าไปได้ไปสุจาอาโดพิยะอิโลกะเวบวชธรรมัยมยัยเสยสัมมัชฌะมานะมะปาโดสวายาภิ Do-dhādhanā, do-bhi-yuāgu, dāyā-se-bhu, long-lā-bhyu-ā, dāru-jya-jya. Ātū, Ātū, Ātū. Sīsēyā, yāngodāng tīrājī tālē khayāyī, tālē miyū, tīrīgū pūtā tākru tālē, sīyārā, dhāvutā patanā, Tiga nyana lingkaran pun mandai,
ဒီနေ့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 ဒ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ชาวนาได้สารพยาธิมาจ่อมาဖြစ်ပါတယ်ชาวนาได้จ่อมาဖြစ်ပါတယ်ခင်ဗျာအလကလမ်းလေးရှင်းပေးပါခင်ဗျာရှေ့ဆုံးကငကတော့ဩဝါဒစရိယအပိဓိသမာရရကုရုအပိဓိသအကမတ္တမဇောတိကတောလတ္တမရွှေခြင်းသာနာပိုင်းသီရူဆရောပြာကြီးကျွမ်းလာပြီဖြစ်ပါတယ် ကျောင်းသားဖြစ်ဆောင်ရဲကြမယ်လူငယ်လေးများရှိကိုကြောက်ခဲ့ပေးပါကျောင်းသားဖြစ်ဆောင်ရဲကြမယ်လူငယ်လေးများရှိကိုကြောက်ခဲ့ပေးပါကျောင်းသားလေးတွေဆုံပြီးဆိုရင်ဆရာဖျားကြီးများပေးတော်မှာဖြစ်ပါတယ်မှန်ပါဗျာဆရာဖျားကြီးများဝါစဉ်ကြီးလိုက်ချင်းမြတ်တော်မူပါရင်ဘုရားတပည့်တော်ခြေတော်ဆုံးဥခိုက်လို့ရိုသေးစွာ ชอบท้าอภาระเพียสบุรีปาเลยตองจังอ๋อบานมิถุมาดิ ไตยังคงเทตาจีปีหะติปาจ้อมยะมหาตันลิงขยายมโยตันลิงตาสวามณีตารณาคีเตระกุพุทธะตะกะโตดอกตาปะระณะปีหะ ญาณลิงาราปิวันไตตะจองงาเสพิชวยตุเมงคลากองเมเฉิงหาจั่วยอกอาเปชีเมพอจาละเมตยาโก อาญาชวินจีสิทธิ์มาติเลยเตรีผู้เสียรอมติเมจีนี่เสียรอตังการอศีตุเมป้องโนสิทธิ์อีฉันมาสิทธิ์ฉันนาโกจำมาซาภิ่งตาธนากองอยู่ทาวรเตโพไหนมาสิจองสุตอง ตองตองละไก่พงละไก่พงเนี่ยปัสสัยก็ว่าทาบาดิละไก่พงเนี่ยปัสสัยละไก่พงเนี่ยปัสสัยไปเชมิงลาอะคา ตุตมาริ
Tauta parana Tihanya nalingara biwantai Tato ngasebi Shweetu mengala Tompyo zeya Mya tadana ma Tadana azaniwa Tensha po nyaga Wan miao aya Shija bazido Go Parana Nayaka Siaro Tauta Parana Tihanya Nalingara Piwantai Tato Ngase Pishwitu Mingala Tompyo Zia Aung Mingala Aung Zijau Aung Su Taungi Mingla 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 M
Mingla khacha vitiye Mingla dayu ye dhvindu chinya Mingla zaga Mingla diya so biroga Mingla shige niya Mingla miya sayo lula Mingla khacha vitiye Mingla dayu ye dhvindu chinya Mune piwa lo, piti lwe pao lo, piyo shwe la piya. Piya ni se, pashe me imita. Mune piwa lo, Piti vi paulu, piyo shwe la piya Piyani ki, eshi me imita Kusay na piya ma, lo isa piwa zi jam Tausu piyo me, kuma jaya le malwe wa ชวนนั้นอย่าบ่บ่เว่ช้ำอย่าบ่อย่าตู้เนตู้ยิตาสิในฉิกาเขมามะนอติสาสกาแลสู่มาเอดุมาดาสิยอโกวาอิญญิฉันดายะเลขุมะจาอะพยาพยากองตะเรียง Tao Thuyen Tho Mingala Hello Sasane Lao Pire Ene Rabia Nile Sa Tao Sao Bima Pian Chabu Nita Yaka Pian Chabari ညတပတ်တဲ့တရားပွဲမှာတော့သဘာဂရိကဘုန်းဆရာဟိတတရနိုင်ငံကျော်တပတ်ရန်ဒီအရှင်သူနန္ဒဟောကြားတဲ့တရားပွဲယနေ့ညခန္ဓာရေးချိန်မှာလေတရားလူခံကြွတော်မူခဲ့ကြပါဘုပန္နိဝိပြန်ကဆိုင်ဧဘမွှေနှမြဘုဘဝေချမ်းမြလို့သာတဦးနဲ့တဦးမိသားစင်းနဲ့ချစ်ပါခင်ပါ ဒီကိုဆရာတော်ဖျားကြီးနဲ့ဆရာတော်တန်ခါသေးရှင်မြတ်အပေါင်းတို့စိတ်ကြမ်းမာကိုချမ်းသာစွာဖြင့်သာဝရတာဒနာပြုနိုင်ကြပါစေတောင်းဆုတောင်းဆုတ်
ในงานเนี่ยพี่ช่วยดูมือนี่มิงลาขันมาจะไงกินอะไรไม่สบายเนี่ยเนี่ยสมดุลเด็กขามาเวจิโก้ดูแลสาวยาจานเนี่ยเสียดอกพี่เนี่ยดูคนยังตามดูมาอารมณ์อันนี้เองไม่ใช่สิยังจีดามีดอกอันนี้เองตัวเด็กที่เรียกพวกกูที่สูบปูโซยาดีพี่ Namo Buddha Nuvavena Om Namo Dhamma Nuvavena Om Namo Dhamma Nuvavena Payate Sarogun Yimyoga Piyamatame Nasuyegu Magongo Yandu Atune Nilo Jaku Atwe Maro Vikin Meyo Magongo Yandu Atune Nilo Aku ayah dream ro Bikin meyu Gung kuwa Te shahare Piyamya di zago Dajana diwa so Tegewi Kunyi wai lo Mai ma se go Mai ma se go Si zay osa เทศาวาปะอเมียนดีลาวงจันสีรากงเอาหญ้ามาเลมะเลวอีกันยงนักงานโยมสองเสียจีจีจีมุตตะกุตุเยกติกาอุเวนจอบจะบาเลยครับ Begin me you
kong kong hoa te shaware phaya mya di da go ta jana dewa so ta gewi kunyi wai lo mai ma se go mai ma se go si dei o sa เทศาบาอเมนดีลาบงจันสีรากงอองยะมาเลมะล้วยอีกันยุชวยจาปันพุโตปงอวิยามะตัมมุลโยชวยจาปันพุโตปงอวิยามะตัมมุลโย ໃສ່ນຍາພະຍາກູເດຍຍຸດດວາຫາກາດາຊິເສຍອາລີມຍາດີຊໍຕົ້ອງສາມຫມູ່ຈາມາຈັນຕະເດລະມຍາດີເວດີຊໍຕົ້ອງສາມຫມູ່ຈາຕັດເດລະມຍາເປກິນເມດາຍຸມະກັງໂນດຸຍດຸຍຕົ້ອງຫົງອົ່ງນະໂມດຸຍດຸຍຕົ້ອງຫົງ เจ้าสาวเอเชียมาทําไมช่วยနေပါတယ်အဲ့ဒါတော့လည်းတပည့်တောင်းဆောင်ပေးပါကြာပါအဲ့ဒါတော့များတပည့်တောင်းဆောင်ပေးပါကြာပါအဲ့เจ้าสาวเอเชียมาทําไมช่วยအခန့်နေပါတယ်တကယ်ကြီးခန္ဓာရဲ့အချိန်မှာတပတ်ကရိယာဆရာဖြစ်တဲ့ဟိုလေး อาหาตะบักริยาบุษณาหิตตระตะบะรันติอะเชตุตตะหอจะตะเตยาเวยะริจะปะตัยเจยะตะจะระมะเกวะอะเมยยุปัจจะเสกงกะจีตงมาส่องชาไล่เมยุพะยานุกะบัตโตกุภิอะเมยยุปัจจะเสกงกะจีตงมาส่องชาไล่เมยุพุทธิตาตะเสยเมยบงมะลุหุเนทุรุจาจา อันนี้บ่แม่นตะบงสัจจาวลาตะไรงูไม่ใส่เมล้วยญาโกตะโกจีดอนะเมญญากะเนนทุ่กจาวากงเตียสิกั่วพุทธะสัจฉิแท้ญะบาเรโกโดญะมารีอันนี้กินลูเบชิญะเมยุชวยจาปันพุทโธปงอวิยามะตัมมุลโยโย ชวยจาปันพุทโธปงอวิยามะตัมมุลโยอสิณียะพะยากะกูเรญุตวากาตาโคลงจะมาชันตาบะยาตะเกเวลูกาเวยิเนเปกิเมรายังมะกังโกตุริกงตวาหงหง Ong namo duye duye toa hong hong. Tak kasi ibu siapa saja ni nak kuat jauh lah jadi tangan orang sedih dia bang ni ibu ni gugup cemnya orang tu kan jadi lu sen lu mau bang kita tu bang boleh buat tak kudu sen bang tu. มีดูดอเบอุบะอันเนี่ยမျိုးမှာမစားရောက်ကြပါစေရန်ရှင်းတန်းပြီးတော့ဒီချင်းလေးနဲ့ဂုံပြုပြီးဆိုလိုက်တာဖြစ်ပါတယ်ခင်ဗျာမကောင်းသောဝေယီဝီကဆောင်ညာကုန်ကောင်းမြတ်တဲ့လလဘာတွေရလိမ့်မေသာယုံမကောင်းသောဝေယီဝီကဆောင်ညာကုန် ကောင်းမြတ်တဲ့လလဘာတွေရလိမ့်မေသာယုံဘုရားသားတော်ကြံတဲ့ယဟန်မြတ်ကိုဇွန်းတော်ကက်ခဲ့ပါတဲ့စေတနာအာယုံသုံးလူညွတ်တော်ရတဲ့ဘုရားသားတော်ယဟန်ပေါင်းကိုဇွန်းတော်လောင်းခဲ့ပါတဲ့စေတနာအာယုံတို့မြမာတွေဟိဗာသာတခုမှသာသနာကိုပြုလာကြတဲ့ကုသိုလ်တော်ဟုံ ကုသိုလ်တော်ဟုံးမြမပြိနဂရမာသမားတွေဝါတွေဆောင်းလျှောက်ကြစီကုန်ရွှေကြပန်းဖူးသောပုံဝိယမတမ်းမှုလို့ယုံ
shweja papu do pong Weya bata mu lo yo Zainiya phya ha gure Nyotwa ha gada Kholong jama chana Bayanage wilu kagwe yine Begin meda yo Makang ha duri akong toa hong hong Aung namo duye toa เออเรามานอกไปก็ลิเรเจ้ามาทําไมต้องส่งผู้ช่วยออกมาเอเดรามาครับเนี่ยนอกไปลิเรเจ้าส่งมาลิเรสาต้องส่งผู้ช่วยออกมาครับเนี่ยทําไมต้องส่งไปแบ่งจ้าผู้ปั่นจ้าบาดิเอเดรามานอกก็ลิเรเจ้าส่งมาทําไมต้องส่งไปมาแบ่งจ้าผู้ปั่นจ้าให้บาดิครับเนี่ย Mandalay,
piao ông mi già gì tay tay mi si dinh xin huế mi mi piao piao ông mi già gì tay tay mi si dinh xin huế lu chiên em khai nai mu tu bi ma già le yên lu piao piao xuyên xuyên đi yêu ma tin ga piao bi yên lu piao piao xuyên xuyên đi yêu ma tin ga piao bi ไปไหนเลยเอาสิยนต์จะมีที่ปีโรวิน